ို့၃ယောက်ကိုမင်းမအစ်စ်လို့လှပတော့ပုံစံပြောင်းပြရ။ဟေးဘာလို့ဘာလို့မှမသိနော်။ဘာလို့အလုံးပေါင်းတင်ထား။အဲ့ဒါမှတောင်းလို့နဲ့တွေ့ရမှာ။ဟေးအောင်နေတောင်းလို့ခဏထားလိုက်။ဟိုမှာကောင်းငွေကိုကြည့်လိုက်။ပါရနေပြီ။ငါပြောသေးပဲလားမပြောသေးရင်မသာတော့ဘာစားခြင်းသေးလို့ဟမ်ဒီငါပြောသေးပဲစားမယ်ကျမလောက်တဲ့ challenge ကိုလိုက်မလုံနိုင်ရှင်အရှုံးတော့ okay ကျမအတိုင်းအထဲမှာ selfie သွားရဲ့ဟမ်